အညာတစ်ခွန်းကပြကြဖို့စင်ပြောပြရရင်အာနာရှင်တော်လည်းရင်အမြင့်ဖြုတ်ဖို့မြင်တော်တော်ကပြည်သူများညီညွတ်လို့ပင်ဖတ်စစ်ဒေါ်လာရဲ့ထပ်ပါလိမ့်မယ်တင်ဖက်ဒရယ်ပြည်တော်စုရဲ့ရှေ့ပြင်ဖက်ဒရယ်ယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံတွေပင်ပြင်းချောင်းကုန်စင်အညာတစ်ခွန်းလာပါပြီတော်ရင်ညာတခွင်းကတာရင်တို့ကိုဘာထင်တယ်လဲတော့မသိပါဘူးတော့တာဝတို့အဖွဲ့တွေမตาချဖို့ထိုးစစ်တွေစင်နေကြပြန်ပါပြီတော့ထိုးစစ်စင်နေဆိုတာကလည်းခက်တော့ခက်တာ PDF တွေစီလာတိုက်တာလည်းမဟုတ်လက်နဲ့မဲ့ရက်သူရွာသားတွေစီကိုဒုက္ခပေးဖို့နေမြေရှင်းလင်းရေးဆိုပြီးလူတက်လူရက်မရင်းကျင်တဲ့ဖက်စစ်ဇာတိကိုကဘာသိအောင်ပြနေကြတာပါတော့ဖက်စစ်တရေပြတာကအကြောင်းမဟုတ်သူတို့မင်းရှုပ်ဖြက်စီးလို့အခုအညာတခွင်မှာပြာပြင်းအထိဖြစ်နေကြရရှာပြီတော်ရီတဲ့တောင်တွေထဲမှာနီးဆက်ရွာအကောင့်တိုင်းရှိနေသေးတဲ့ရွာတွေမှာဖျားကြောင်းကန်ရက်တွေမှာစစ်ပြေးဒုက္ခတွေလေးဆိုတာလက်ညှိုးထိုးမလွဲပါပဲတော့စစ်ကောင်စီဆိုဒီမှာလဲနေတက်ရေတက်မှာမွေးတဲ့ဂျပုစိတ်ထားကခပ်ပုတ်ပုတ်ဆိုသလိုပါပဲတော့ဇော်မဲလုံးဘလောက်လိမ့်လိမ့်သူ့လူတွေကမီးပတ်ရှို့တာဝန်ခံနေကြလေရဲ့ဗီဒီယိုအဲ့ခွာပြောင်းပြီးဆိုပြရပါရစီတော့တညာနဲ့မေးဘူးငါလုံးမသားကွန်လိုက်မေးအဲ့မြင်လန်းထုသူကတော့မီးရှို့ရလုံးမမြင်လာမှာမေးလို့အကောင်လုံးကိုမီးပတ်ရှို့တော့နောက်ဆုံးတိုင်းမြုံမုံရွာမှာတောင်းစစ်ဘေးဆောင်ဒုက္ခတွေနဲ့ပြည့်နှက်နေပါပြီတော့ဒီစစ်ဘေးဆောင်တွေကပြည်သူလူထုကတတ်နိုင်တလောက်ကူကြလှူကြနေရာပေးကြမယ်ဆိုရင် PDF တွေနောက်ဆံမတင်မဲ80ချီတက်နိုင်မှာပဲဖြစ်ပါတယ်တော့ဒါကြောင့်ကိုပတ်ဝန်းကျင်မှာစစ်ဘေးရှောင်တွေရှိမရှိကိုစုံစမ်းကြပါရှိရင်တိုးတိုးတိတ်တိတ်သွားပြီးမျှဝေပေးကြပါဦးလို့ခစ်ဆိုးခစ်ကြက်ကြီးတွေမှာမျှဝေခြင်းနဲ့ပဲတော်တို့ကျုပ်တို့ဆက်လက်ရှင်သန်ကြရမှာမဟုတ်ပါလားတော့ကိုကိုကိုလည်းမသိအောင်နေရင်အခြားသူတွေကိုလည်းမသိအောင်ထောက်မကြရုံပဲပေါ့တော့ဒီတပတ်လဲအညာကိုမျက်စိလဲလာတဲ့စက္ကစတွေကိုရွှေညာမြေရဲ့ပရိသတ်တွေနဲ့အဲ့ဝို့မပြက်အဲ့ခံနေပါတော့လိမ္မာပါတဲ့စက္ကစတော့ပြင်မမြင်နဲ့ရွှေညာမြေကမြင်မှုကိုကားရန်ရောက်ချေပရိသတ်ကူကခံတာတည်ကြကွယ်ဟုတ်ပါတယ်မြင်းမူကိုရောက်လာတဲ့စက္ကစထောက်ကူကားတွေစစ်ကူကားတွေကတော့ဗရေဒါနဲ့မြင်းမှာခရရှာပါတယ်တော့ဒီတစ်ပတ်အတွင်းဗရေဒါခသွားတဲ့ကားပေါင်းနဲ့မာလကသွားတဲ့စက္ကစပေါင်းမနှဲပါဘူးတော်ကြီးဗရေဒါတွေရဲ့ပြင်းအားကလည်းနဲလဲလုံးလုံးမှမဟုတ်သေးဘူးတော့အဲဗရေဒါကြောက်လို့မိုင်းရှင်းမှုနဲ့မိုင်းဆွဲတဲ့ပြည်သူမဟာမိတ်တပ်တွေကိုရှင်းမှုကင်းမုံတွေလွတ်တော့လဲကင်းမုံတွေမိုင်းဆွဲခံရပါရောလားမိုင်းဆွဲခံရတဲ့ကင်းမုံတွေကြောက်ပြီးအခြားနေရာရှိတော့လဲအမရီယာအသင့်ကြုံမြုပ်ထားတဲ့မိုင်းတွေမိကြပြန်ပါရောတော့ဒါနဲ့ကြောက်လန့်တကြီးလမ်းပေါ်တက်ပြေးခိုင်းတော့လဲလမ်းပေါ်ထောင်ထားတဲ့မိုင်းမိပြန်ပါရောခက်တော့ခက်သားကလားကိုယ်နေရတကမိုင်းမိုင်းမိုင်းနေရတကမိုင်းမိုင်းမိုင်းနေရတကပရိသတ်မိုင်းဆိုသလိုမိုးမြောင်ငယ်သည်တွေဖြစ်ကုန်ကြတာပေါ့တော့အညာမြေရေလေကျွန်းဒေသတပ်ပေါင်းစုကလည်းမခေကြပါဘူးတော့ပြီးခဲ့တဲ့ဇူလိုင်လပထမပတ်ကကြီးရေလေစစ်ကြောင်းထိုးလာတဲ့စက္ကစတွေကိုအသေးအမှန်တိုးရှင်မျိုးတွေနဲ့အဲ့ခံလိုက်ကြတာအဆုံးမျိုးပါပဲတဲ့တော့ဒါနဲ့လေချောင်းကပြစ်ကူပြီးတော့ပိုဆိုးပါလိမ့်ရော။ကွင်းမြင်ကြီးတဲ့ရောင်လဲလဲဖြစ်နေတဲ့သူတို့လူတွေပဲမှားပြင်းနေလို့ခွေးပြေးဝတ်ပြီးပြေးကြရတယ်။အိုးဘာကြီးစနားတယ်။မင်းတို့ကလည်းပြေးနေနေ။အော်ကိုလူကကြီးနေတယ်။ကမရော်လီကစက်ကောင်စီဘက်ကလား၊ပီပြက်ဘက်ကလားလို့မေးခွန်းထုတ်ပြဖြစ်နေပါလိမ့်တော့။ဒါနဲ့ပဲသူတို့လူတွေကိုမေးတဲ့ကြို့ကိုအစ်စ်မဲ
့ရွာတွေကိုမီးတိုက်ပြီးပြန်သွားရရှာပါတဲ့တော့ခင်ဦးပလဲဒပရင်ရွှေပုံနဲ့ချင်းလွင်းမြက်နောက်တဝမ်းမှာတော့ထုံးစံအတိုင်းမြေပြင်ဝင်ဟင်ပွဲတွေကျင်းနေပါတဲ့တော့အနောက်မြောက်ပိုင်းစစ်ထာနာကြုံနဲ့လက်ဒကန်းကဘုဒ္ဓနယ်အခန်းတောင်းမမတွေရဲ့အစွမ်းနဲ့လမ်းတွေပြောင်းနေရရှာပါတဲ့တော့အားရတယ်မဟုတ်လားပရိသတ်ကြီးအားရခြင်းရင်တော့အားရပါရကုကြလူကြဟောက်ပို့ကြရမယ်နော်ပို့ပြီးအားရစရာကောင်းတာကကဏီနဲ့ရင်းမပင်နယ်တွေမှာနှုတ်ကြည်ပညာကြီးကစာမေးပွဲတွေတောင်ဖြေနေပြီတဲ့ကောလင်းဝင်းတို့ချင်းဆိုင်ဘက်ကလည်းနှုတ်ကြည်အုပ်ချုပ်ရေးတွေပြီးပြင်းလို့မိုးရဲ့ဆေးတွေတောင်ဖမ်းနေပါပြီတော့မြန်မာတရားတွေစကားစထုတ်ကုန်ပြီကင်းစင်နယ်မြေတွေဖြစ်ကုန်ပြီတော့ခရိုင်လေးကမြို့နယ်12ခုမှာမြို့ကြီးအုပ်ချုပ်ရေးတွေစတင်ထူထောင်နေပြီဆိုပြီးကြေညာထားပါတော့ခန်းနီးခရိုင်ကလည်းမခေဘူးတော့စစ်ကောင်စီအုပ်ချုပ်ရေးကိုဖျက်သိမ်းမှုပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့ကပဲထောက်ပြန်ကြေညာလိုက်ပါပြီတော့တရားမဝင်စကတ်စအုပ်ချုပ်ရေးဝန်ထမ်းတွေအញ្ញံမဲ့စီရီယံဝင်ထားကြပါတော့နော်မဟုတ်ရင်မလွယ်ဘူးဆိုတာသတိချက်ကြပါတော့အညာမေတခွေရဲ့နိုင်ငံရေးညီမှန်းချက်ကတော့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့အညာဖက်ဒရယ်ယူနစ်တစ်ခုဖြစ်ဖို့ပဲဆိုတာအကြိမ်ကြိမ်ပြောခဲ့ပြီးပါပြီ။ဒီလိုအညာဖက်ဒရယ်ယူနစ်တစ်ခုဖြစ်ဖို့စစ်အာဏာရှင်စနစ်အပါဝင်အာဏာရှင်စနစ်မှန်သမျှချုပ်ငိမ့်ဖို့လိုပါတယ်။ဒီအတွက်အညာတခွေလုံးအားကုန်ကြုံပြီးစီစီလုံးလုံးစူးစမ်းကြဖို့လည်းလိုပါကြောင်းထပ်လောင်းပြောကြားလိုက်ရပါတယ်တော့။အညာဖက်ဒရယ်PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/pptvmyanmar ကို Subscribe လုပ်ကြည့်ရှုပေးကြပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။ဆေးရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။